ကိုတွဲစေခြင်းတဲ့အရာတွေအကုန်လုံးဆက်လက်ပေးလိုက်ပြီးတော့ဒီကောင်မှာဝဲလုပ်လိုက်ရင်ဒါဆိုအကုန်လုံးကဒါ object တစ်ခုတည်းဖြစ်သွားပါတော့အဲ့လိုလုံးလို့လည်းရတယ်ခါတိုင်းကျွန်တော်တို့လုံးနေကြအားလဲဆိုတော့ဒီကောင်ကိုဆက်လက်ပေးဒီဘက်က shape ပေးတာတူကိုယူပြီးဒီလိုလိုက်ပြီးတော့ဒါမျိုးတွဲလိုက်လဲရတယ်နော်Hello ဟုတ်ကဲ့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ motion graphic design channel နဲ့ကြိုဆိုပါရစေကျွန်တော်ဒီကနေ့မှာတော့ကျွန်တော် channel ထဲမှာ Illustrator နဲ့ logo တစ်ခုကျွန်တော်တို့ဖန်တီးကြမှာဖြစ်ပါတယ်ဒီနေ့ online ပေါ်မှာဆိုရင်များသောအားဖြင့်တော့cover ပြန်ဆိုတဲ့လူတွေတော်တော်များတယ်ပေါ့နော်အဲ့ဒီအတွက်အဲ့အလေးကိုကျွန်တော်တို့ cover ပြန်ဆိုတဲ့လူတွေတကယ်လို့များ logo လေးတွေဘာလေးလုပ်ချင်နေဆိုရင်မိတ်ဆွေတို့အနေနဲ့ idea လေးတစ်ခုရအောင်လို့ဆိုပြီးတော့ကျွန်တော်က idea လေးဆွဲပြတာဖြစ်ပါတယ်ဒါလေးကတိတ်တော့မခက်ပါဘူးအဲ့တော့ကျွန်တော်ဒီဥစ္စာလေးကိုပြန်ပြီးတော့ reaction ပြန်ဆွဲအောင်ပါအရင်ဆုံးကျွန်တော်တို့က2 volt ထဲကနေပြီးတော့ဒီကောင်နဲ့ခဏဖယ်လိုက်မယ်2 volt ထဲကနေပြီးတော့ကျွန်တော်တို့ rectangle 2ယူမှာပေါ့နော် rectangle 2ယူပြီးတော့ကျွန်တော်လေး data လေးတစ်ခုကျွန်တော်ဆွဲလိုက်မယ်ပြီးရင်ဒီ color လေးတစ်ခုထည့်ထားခဲ့မယ်နော် color တစ်ခုထည့်ပြီးတော့သူ့ကိုဒီဟာလေးတွေဆွဲပြီးတော့ဒီလိုလေးလုံးလိုက်မယ်ပြီးရင်ဒီကောင်ကိုသူနဲ့ site တူတဲ့ပုံစံမျိုးတစ်ခုထည့်ယူမှာပေါ့နော်အဲ့တော့ထည့်ယူမှာဆိုတော့သူ့ကို select ကလစ်တစ်ချက်ပေးမယ်ပြီးရင် object ထဲမှာ path ထဲက offset path ကိုကျွန်တော်တို့သွားမှာပေါ့နော်ဒီကောင်တွေကအများသွားဖြစ်ကျွန်တော်တို့အများတန်းဒီကောင်တွေကိုသုံးနေရမှာဆိုတော့အဲ့ဒီကောင်လေးကိုကျွန်တော်တို့မှတ်ထားဖို့လိုတယ်ပေါ့နော်အဲ့ function လေးကိုမှတ်ထားဖို့လိုတယ်အဲ့တော့ဒီမှာဒီကောင်30ဖြစ်နေတာလေးကိုကျွန်တော်ကဒီဘောင်းကွာဝဲဒီကောင်30ဖြစ်နေတာပေါ့နော်အဲ့ဒါကိုကျွန်တော်နည်းနည်းပြင်လိုက်မယ်ဆိုတော့6လောက်ပြင်ပြီးတော့ review ပြန်ကြည့်လိုက်မယ်ဒီလောက်ပေါ့နော်အဲ့လောက်ထားပြီး okay ပေးမယ်ပြီးရင်ဒီကောင်ကိုကျွန်တော်ကဒီလောက်ကနေဖြတ်ချမှာပေါ့နော်ဒီကောင်အဲ့ဒါဆိုရင်ဒီကောင်ကိုတစ်ခုလုံး select တွဲပေးမယ်ပြီးရင် rectangle တစ်ခုပြန်ယူရမယ် rectangle တစ်ခုပြန်ယူပြီးတော့ကိုဖြတ်ချခြင်းတဲ့နေရာလောက်ထိသူ့ကိုကျွန်တော် select ပေးမှာဖြစ်ပါတယ်ပြီးရင်ဒီထဲမှာ window ထဲမှာ path finder ကိုကျွန်တော်တွားယူမယ်path finder ပေါ့နော်ဒီထဲမှာကခုနကျွန်တော်တို့ဒီ shape beta 2နဲ့ဒီကောင်ကိုဖြတ်ချလိုက်လို့ရတယ်ပေါ့နော်အဲ့ဒါဆိုကျွန်တော်အဲ့လိုမဖြတ်ချင်လို့မို့ဒီကောင်ကိုကျွန်တော်တို့ကဘယ်လိုလုပ်လို့ရလဲဆိုတော့divide လောက်ချလိုက်လို့ရ divide လောက်ချလိုက်ရင်လည်းသူ့ဖြတ်ချတယ်တူတူပေါ့နော် select တွဲပေးမယ် divide ဒါဆိုရင် group ဖြစ်နေတာကို ungroup လို့ပြီးတော့ဒီကောင်ကိုတက်ကျွန်တော်ထားလိုက်မယ်ဒီကောင်အပေါ်တက်ဒါဆိုဒီကောင်တက်ဒီကောင်တက်ဒီကောင်တက်အကုန်လုံးကသူကတစ်ခုစီပိုင်းပေးလိုက်တာပေါ့နော်အဲ့တော့ဒီကောင်ကိုကျွန်တော်ဖြတ်လိုက်မယ်အကောင်ပြီးတော့ဒီကောင်ကိုတော့ပြန်ပြီးတော့ဒီနားမှာထားပြီးတော့သူတို့နှစ်ခုတော့ကျွန်တော်ပြန်ပြီးတော့ဆက်မှာပေါ့နော်အဲ့ဒါကိုဒီဘက်က web လုပ်လိုက်မယ်ဒါဆိုသူကပြန်ဆက်သွားလိမ့်မယ်နော်ဒီကောင်က web လို့နှစ်ခုပေါင်းလိုက်တာပေါ့နော်ဒီဟာလေးတွေကြည့်ပြီးတော့အောက်ကနေပြီးတော့စာလေးတွေပါတယ်အဲ့ဒါတွေလိုက်စမ်းကြည့်လို့ရပါတယ်ပြီးရင်ဒီကောင်နည်းနည်းဟာမယ်ဆိုဒီတိုင်းပဲကျွန်တော်ဆွဲကြည့်လိုက်မှာပေါ့နော်ဒီပုံစံလေးရမယ်ပေါ့နော်အဲ့တော့ဒီမှာ stroke ကနည်းနည်းကျွန်တော်သိနေသေးတယ် stroke ကိုနည်းနည်းဒီမှာက001လောက်ကျွန်တော်ထားကြည့်လိုက်မယ် sorry 01ပြောတယ်0ဒီကောင် select ပေးပြီးတော့01 okay သူ့ကိုလည်းအဲ့ဒါပဲ01ပဲထားလိုက်မယ်ဒါဆိုရင်ကျွန်တော်ဒီပုံစံလေးရတာပေါ့နော်အဲ့ဒါဒီကောင်လေးကျွန်တော်နည်းနည်းပြန်ဟာအောင်မယ်သူလည်းအကွာဝေးတူရမယ်ပေါ့နော် okay ဒီပုံစံလေးရပြီဆိုရင်ကျွန်တော်ဒီအောက်ကဒါလေးပြန်လုပ်ကြအောင်ပြီးရင် rectangle တခုထည့်ယူမယ်ဒီအောက်ကနေပေါ့နော် rectangle ဒီကောင်တွေလို့အကြီးမယူပေါ့နော်ဘာလို့လဲဆိုသူနဲ့ဒီကောင်ဘေးကဟွာလေးနဲ့တက်နိုင်ဆုံးတူအောင်ယူလိုက်မယ်ပေါ့နော်မတူလဲပြတ်တာတော့မရှိဘူးဒါပေမဲ့ကျွန်တော်ပို့ပြီးတော့ ratio ကြလေးပြစ်ချင်လို့အဲ့တော့ဒီကောင်ကိုဒီအောက်မှာထားပြီးတော့အလဲစင်တာကျတဲ့နေရာမှာသူထားလိုက်မယ်ဒီကောင်ကနည်းနည်းရှည်နေတယ်အဲ့ဒါနဲ့ဆွဲတူမယ်
တိုင်ကနေနဲ့သေးတယ်လို့ခံစားရပါတော့အဲ့တော့နည်းနည်းလေးကားလိုက်မသိမသိရောင်ရောင်လေးကားလိုက်အဲ့လားဆိုပြီးမှသူ့ကိုဆက်တော့ပြန်ချရမယ်ပြီးရင်အောက်ကဒီသူ့ရဲ့ stand အောက်ကဟိုပါလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တရားတိုင်းလေးပဲထား rectangle နဲ့ပဲဆွဲမယ်โอเคရပြီဆိုရင်ဒီမှာဒီ၄တောင်ကွက်လေးတွေမှာဒီဆက်လေးတွေပါတယ်ပေါ့နော်အထာလေးတွေကိုကျွန်တော်ကဒီဘက်တစ်ချက်ကလစ်မယ်ဒီဘက်တစ်ချက်ကလစ်မယ်ဒီနှစ်ခုကိုဆွဲပြီးတော့ဒီလေးလုံးလိုက်မှာဖြစ်ပါတယ်ဒါဆိုရင်ဒီပုံစံလေးရသွားပြီဆိုရင်ကျွန်တော်ဒီမှာဒါလေးကိုတွဲပြီးတော့ဆက်လက်ပေးလိုက်တယ်ကျွန်တော်ဒီဘက်မှာ copy တစ်ခုလုပ်ပြမယ်နော်ခုနက path finder နဲ့ကျွန်တော်ဒီဟာလေးအကုန်လုံးကိုတွဲစေခြင်းတဲ့အရာတွေကိုပေါ့နော်ဒီမှာဆိုရင်ဒီအပေါ်ကမပါဘူးနော်ဒီအောက်က stand ကြီးပဲကျွန်တော်ဆက်လက်ပေးလိုက်တယ်ဒီမှာ well လုပ်လိုက်ရင်ဒါဆိုအကုန်လုံးကတစ်ဆက်တစ်ခုတည်းဖြစ်အောင် object တစ်ခုစီမဟုတ်တော့ဒါဆိုရင်ဒီတိုင်းဆိုရင် object တစ်ခုဒီကောင် object တစ်ခုအဲ့လိုမျိုးတစ်ခုစီဖြစ်နေတာအဲ့ဒါကိုတွဲစေခြင်းတဲ့အရာတွေအကုန်လုံးဆက်လက်ပေးလိုက်ပြီးတော့ဒီကောင်မှာ well လုပ်လိုက်ရင်ဒါဆိုအကုန်လုံးကဒါ object တစ်ခုတည်းဖြစ်သွားပါတော့အဲ့လိုလုံးလို့လည်းရတယ်ခါတိုင်းကျွန်တော်တို့လုံးနေကြအားလဲဆိုတော့ဒီကောင်ကိုဆက်လက်ပေးဒီဘက်က shape ပေးတာတို့ယူပြီးဒီလိုလိုက်ပြီးတော့ဒါမျိုးတွဲလိုက်လဲရတယ်နော်တူတူပဲဘယ်လိုပဲလုပ်လို့ရပါတယ်အဲ့တော့တစ်ခုမဟုတ်တစ်ခုသုံးလို့ရတယ်ဆိုတာသိစေခြင်းလို့ပါအဲ့တော့ကျွန်တော်ဒီကောင်ရပြီဆိုရင်ဒီကောင်ဘယ်လိုတော့နော်ဒီကောင်ရပြီကျွန်တော်အဲ့တော့ဒီ shadow လေးထည့်ကြမယ် shadow ထည့်မယ်ဆိုတော့သူ့ကိုလည်းကျွန်တော်တို့ rectangle 2ပဲrectangle 2နဲ့ပဲကျွန်တော်တို့လုပ်မှာဖြစ်ပါတယ်အဲ့တော့ဒီကနေပြီးတော့ကျွန်တော်စန္ဒလောက်ကနေပြီးတော့ဆွဲကြည့်မယ်ဒီလောက်မှဒီဘောကကြော်သွားတဲ့နေရာကိုကျွန်တော်အောက်နဲ့ပြန်ချမယ်သူနဲ့အညီလောက်ကနေပဲဆွဲရမယ်နော်ပြီးရင် direction 2ကိုဒီ2ဘက်ကနေယူပြီးတော့2ဘက်ကနေယူပါဒါမှမဟုတ် A ကိုနှိပ်ပြီး direction 2ကိုယူမယ်ဒီ down လေးကို2ချက်လောက် click လိုက်မယ် click ပြီးတော့ဒီအောက်ကိုဆွဲ shadow ပုံစံလုံးမှာဆို long shadow ပုံစံနော်ရိတ်ရှည်ဝေးလေးကြာနေပုံစံမျိုးလေးလုပ်မယ်ဒီကောင်ကတော့ကျွန်တော် stroke မယူတော့ stroke မလုပ်ပေါ့နော်အဲ stroke ကို color မှာနန်းထားမယ်ဟိုဟာကကျတော့ shadow ဆိုတော့သူ့ကိုအရိတ်ထားမှဆိုဖြစ်တဲ့အတွက်လောလောဆယ်တော့ color မလိုသေးဘူးပေါ့နော်အဆင်ပြေတဲ့အကြောင်းကြိုက်တယ်လို့ထားလို့ရတယ်အဲ့ဒီတော့သူ့ကိုကျွန်တော်ကဒီအောက်ကလည်းဒီကြော်သွားတဲ့နေရာကိုဒီမှာ direction 2ယူပြီးတော့ A ကိုနှိပ်လိုက်တာနော်အဲ့ဒါဒီဘက်မှာရောက်လာမယ်ပြီးပြီဆိုရင်ကျွန်တော်ကဒီကောင်းကို shadow ပုံစံပေါ်မယ်သူ့ကိုတော့ကျွန်တော်ကgradient နဲ့ကျွန်တော် shadow ထည့်မှာဖြစ်ပါတယ်အဲ့တော့ gradient window ထဲကဒီ window ထဲမှာနော် gradient ဒီကောင်လေးကိုကျွန်တော်ယူလိုက်ရမယ်ဒီမှာ control F9 ဆိုပြီးခေါ်လို့ရတယ်အဲ့ gradient ရောက်လာမယ်ဆိုရင် gradient ဒီမှာဒီ black and white ကိုကျွန်တော်တစ်ချက်ယူလိုက်မယ်အဲ့ဆိုရင်ဒီကောင်က shadow ပုံစံဖြစ်သွားပြီဒါပေမဲ့ဒီကောင်ကဖြောင်းပြန်ကျွန်တော်ပြန်လှည့်မယ်ဒီကောင်အမဲကိုဒီဘက်ထားပြီးတော့အဖြူကိုဒီဘက်ထားမယ်နော်အဲ့လိုလေးထားခဲ့မယ်ဒီကောင်ကကျတော့ကိုထားကြတယ်လို့ထားလိုက်မှာအဲ့ဒါခဏနေဒီကောင်ကိုကျွန်တော်နည်းနည်းပြန်ပြင်ပြန်ရှိသေးတယ်ပေါ့နော်အဲ့တော့ကျွန်တော်အရင်ဆုံးသူ့ကိုဘာလုပ်မလဲဆိုတော့ဒီပန်တူးတဲ့ကဒီ plat ပုံစံလေးပေါ့နော်ဒီမှာ right click နှိပ်လိုက်ရင်ဒီကောင်လေးကိုကျွန်တော်ယူမယ်ဒီကောင်လေးအဆက်ပြောက်တွေထပ်ပြီးတော့ထည့်လို့ရတဲ့ဟိုဟာလေးပေါ့နော်အဲ့တော့သူ့ကိုဘယ်လိုသွားရလဲဆိုတော့ကိုအဆက်ပြောက်ကိုချခြင်းတဲ့နေရာမှာဒီနေရာလေး like click ချဒီလိုလေး like တစ်ချက်ဒီနှိပ်သွားလို့ရတယ်ဒါလေးကိုကြက်တယ်လို့နှိပ်သွားလို့ရတယ်ပြီးတော့အဲ့အဆက်ပြောက်တွေကိုပဲအဲ့ထည့်ထားတဲ့နေရာတွေပဲ direction 2ယူပြီးတော့ကျွန်တော်ကဒီလိုလေး like လုပ်လို့ရတယ်အဲ့ဒါဆိုရင်ဒီကောင်ကိုကျွန်တော်ဒီဘက်ထိဆွဲလိုက်မယ်ဒီကောင်ဒီဘက်ထိရောက်လာလိမ့်မယ်ဒီကောင်ကိုလည်းဒီနန်းလောက်ထိထားမယ်သူ့ကိုလည်းဒီပေါ်လောက်ထားလိုက်မယ်နော်အဲ့သူ့ကိုဒီလိုထားလို့ရသေးတယ်သူ့ကိုကျွန်တော်ဒီမှာဒီကနေပဲယူခြင်းတယ်ပေါ့နော်အဲ့လိုသေးတယ်ဆိုရင်ဒီမှာထပ်ပြီးတော့ထားပါဒီမှာ click ချမယ်ပြီးရင် A ကိုယူပြီးတော့သူ့နေရာပြန်ရွှေ့မယ်ဒီကနေပြီးတော့လည်းကျွန်တော်ဒီလိုလေးအညီလေးထားလိုက်မယ်ပေါ့နော်ပြီးဒီနေရာလေးထားမယ်ဒီနေရာကပေါ်တဲ့နေရာကိုလည်းတစ်ချက်ဒီကောင်နဲ့ပြန်လုပ်မယ်โอเคအဆင်ပြေပြီဆိုရင်တော့သူ့ကိုကျွန်တော်ကနောက်ဒီကျွန်တော်ခေါင်းက mic ပုံစံလေး object ရဲ့နောက်ကိုပို့မှာဖြစ်တဲ့အတွက်ဒီကောင်ကို select ပေးပြီးတော့ right click arrange နဲ့က send to back ကိုနှိပ်လိုက်ရင်သူကနောက်ကိုရောက်သွားမှာဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်နောက်မှာထားလိုက်မယ်နော်ဒီပုံစံလေးရအောင်ဖန်တီးလိုက်ပါအဲ့ဆိုရင်ကျွန်တော်ကဒီမှာနည်းနည်း
ဒီမှာနည်းနည်းဘာဖြစ်နေလဲဆိုတော့ဒီ share တော့အသိမပြီးသေးဘူးပေါ့နော်အဲ့တော့ဒီအဖြူရောင်ကိုကျွန်တော်ကလောက်ရမယ် transparent ကျွန်တော်လုပ်မယ်ပေါ့နော် transparent လုပ်မယ်ဆိုတော့ window ထဲက transparency ကိုဒီကောင်ကိုပေါ့နော်ဒီကောင်ကျွန်တော်ထပ်ယူလိုက်မယ်အဲ့မှာ transparent မှာဒီ opacity ကိုနည်းနည်းရှော့အောင်မယ် shadow အရောင်နည်းနည်းရှော့မယ်ပြီးတော့ဒီကောင်ကို click နှိပ်ပြီးတော့ဒီ opacity ဒီနေရာမှာနော်ဒီ gradient နေရာမှာနော်ဒီအဖြူရောင်ကိုလုံးဝကျွန်တော်မပါတော့ဘူးလေမပါအောင်ထားရင်လို့0ပဲထားလိုက်မယ်ဒါဆိုသူကလုံးဝဟိုဖြစ်သွားလိမ့်မယ်အဲ့လိုလေးဖြစ်သွားပြီပေါ့နော်အဲ့ဆိုရင်ဒီကောင်ကိုကျွန်တော်တို့ကကလစ်ချပြီးတော့ဒီကောင်ကိုကြိုက်တယ်လို့ဒီမှာ color လေးလာပြီးတော့အကြောင်းဘယ်အထိဘယ်လိုထားခြင်းလဲပေါ့နော်နည်းနည်း adjust ပြန်လုပ်မယ်ရပြီဆိုရင်ကျွန်တော်ဘာထပ်လုပ်မလဲဆိုတော့ဒီတော့ wine လေးတစ်ခုထပ်လုပ်မယ်အဲ့တော့ဒီ wine လေးကျွန်တော်ယူလိုက်မယ် okay အဲ့ wine ကိုကြိုက်တဲ့အကြောင်းတစ်ခုခုမှထားမယ်ပေါ့နော်ပြီးရင်သူ့ကို back ထားမှာနောက်မှထားမှာဖြစ်တဲ့ array နဲ့က send to back ပြီးရင်ခုနကလိုပဲသူ့ကဒီကျွန်တော်ဒီဘောင်လေးထားချင်တာပေါ့နော်ဘောင်လေးထားချင်တာဖြစ်တဲ့အတွက်သူ့အဲ့ဒီ elite အဝိုင်းကိုပဲကျွန်တော် click ချက်ပေးမယ်ပြီးရင်ခုနကအတိုင်းပဲ object ထဲကမှ path ထဲက offset path ကိုပြန်သွားမယ်ဒါဆိုဒီ bin မှာသူနဲ့တူတဲ့အမှလေးတစ်ခုရလာမှာပေါ့အဲ့တော့ဒီကောက်ကိုကြတော့ကျွန်တော်စနစ်လောက်ထားကြည့်လိုက်မယ်ဒီဘောင်လေးရချင်တာပေါ့နော်အဲ့တော့ okay ပေးလိုက်မယ်အဲ့ဆိုရင်ဒီဘောင်ကိုကျွန်တော်အရောင်တစ်ခုပေးမယ်ဆိုတော့ color အဖြူပေါ့နော် color အဖြူပါပြီးရင်ဒီကောင်လေးကိုလည်းကျွန်တော်တို့က color ပြန်ပေးမယ်ဒါဆိုရင်ဒီမိုက်ရယ်ဒီ shadow ရယ်ကို select တွဲပေးပြီးတော့ကျွန်တော်တို့နည်းနည်းစတာကြောင်ချမယ်ပြီးရင်ဒီ cycle စဝိုင်းနဲ့နည်းနည်းလိုက်ဖက်မဲ့ရွယ်အစားလောက်ထိချိန်လိုက်မယ်ပေါ့နော်ချိန်ပြီးတော့သူဒီတော့မှထားမယ်ဒီကောင်ဒီတော့မှထားမယ်ဒီလောက်ရပြီဆိုဒီဘက်ကပို့သွားတဲ့ဟာကိုတော့ကျွန်တော်တို့ပြန်ဖြတ်ထုတ်မှာဖြစ်ပါတယ်အဲ့တော့ခုနကလိုပဲဒီကောင်ကို select ပေးမယ်ဒီသူ့ကိုကြတော့ဒီကောင်နဲ့အညီကျွန်တော်တို့ထားနေတာဖြစ်တဲ့အတွက်ဒါမှမဟုတ်ဒီအပြင်က stroke အဖြူရောင်နဲ့ပဲဒီအဖြူနဲ့ပဲထားတာဒီကောင်နဲ့ပဲထားတာကြိုက်တဲ့ထားလို့ရတယ်နော်ဒီအလဲကျွန်တော်ဒီဝါရောင်နဲ့ပဲကျွန်တော်ထားမှာဖြစ်တယ်ဝါရောင်နဲ့ပဲဒီကောင်ဒီကနေဖြတ်လိုက်တော့မယ်ပေါ့နော်အဲကြတော့သူ့ကိုနှစ်ခုလုံး select ပေးပြီးတော့ဒီမှာ shape ပေးတာတူယူပြီးတော့ဒီဘက်ကပို့တဲ့ဟာကိုကျွန်တော်ဖြတ်ချလိုက်မယ်အဲ့ဒါဆိုရင်သူကဒီဘက်ကကောင်ပြတ်သွားမှာပေါ့နော်ရပြီဆိုရင်ဒီကောင်ကိုကျွန်တော်တို့နည်းနည်းထပ်ပြီးတော့ဘာလုပ်မလဲဆိုတော့ဒီ transparent နဲ့ကဒီ normal နေရာမှာဒီကောင်ကို multiply ကျွန်တော်တို့သွားလုပ်မယ်ဒါမှသူအရောင် share တော့အရောင်လေးကြည့်ပြီးတော့ကြည့်ရတာအဆင်ပြေမှာပေါ့နော်ပြီးပြီဆိုမှဒီကောင်ကိုကျွန်တော်တို့နည်းနည်းအကုန်လုံးကို group ထားလိုက်မယ် control G select all ပေး control G ပြီးတော့နည်းနည်းသေးလိုက်မယ်ဒီထဲမှာဒီကောင်ကနည်းနည်းကိုကြိုက်တဲ့အရွယ်စားနည်းနည်းပြန်ထားပါနော်ကျွန်တော်နည်းနည်းပြန်ပြင်လိုက်ဦးမယ်0ကိုပြန်ပြီးဒီဘက်ကိုဆွဲကလိုက်အောင်မယ်နည်းနည်း adjust ပြန်လုပ်မယ်ပေါ့နော်နည်းနည်းကြည့်ပို့ပြီးတော့ကြည့်လို့အဆင်ပြေမဲ့design ဆွဲ logo ပဲဆွဲပေါ့နော်အဲ့လိုတခြား zoom ချက်ကြည့်ဖို့လိုတယ်ပေါ့နော် zoom ချက်ကြည့်မှဒါအဓိကမြင်ရမှာပြီးမှ print out ထွက်လာမှကိုယ် design တွေကဟာနေတာတို့ဟိုဟာတွေလွဲနေတာတို့ဘာလို့အဲ့လိုမျိုးတွေဖြစ်တတ်တယ်เนาะအဲ့ဒါအဲ့ကြမှာ print out ထွက်လာပြီးမှဘာမှလုပ်လို့မရဘူးကိုက print out ထုတ်ပြီးမှဟို offset တင်ပြီးမှအကုန်လုံးထွက်လာပြီးဆိုမှ customer client မကြိုက်ဘူးပြဆိုပြီးအမှခင်ဗျားဟာဒါတွေလွဲနေတယ်ဆိုရင်အမှကိုကအဲ့ရတယ်တန်ဖိုးတွေရိုက်ခဲသမျှဟာတွေအကုန်လုံးကိုကပြန်စိုက်ရော်နေရမှာနော်အဲ့ဒါလေးနည်းနည်းသတိထားပါအဲ့တော့ဒီဘက်ကပို့နေတော့ကျွန်တော်ပြန်ဖြတ်မယ်
ဒါဒီလိုဟိုဟာထဲမှာဆိုရင်တော့ digital ပေါ်မှာပဲပြန်ပြီးတော့ကြော်ညာလုပ်တယ်ဆိုတော့ပြဿနာမရှိဘူးပေါ့နော် offset ထွက်တဲ့ဟာ offset ထွက်တဲ့ဟာတွေနဲ့print out ဟာတွေဆိုရင်တော့သူကနည်းနည်းဟိုဖြစ်နိုင်တယ်အဲ့ဒါမျိုးက client နဲ့ပြဿနာတက်နိုင်တယ်ပေါ့နော်အဲ့လိုမျိုးမဖြစ်အောင်တခြား zoom ချက်ကြည့်ပါ client ကိုလည်းတခြားကြားရလားအဆင်ပြေလားဆိုပြီးတော့ confirm လုပ်ခိုင်းပြီးလက်မှတ်ထိုးခိုင်းပါရပါပြီဒီ logo လေးရပါပြီအဆင်ပြေပါပြီလုံးဝ confirm ပေးပါတယ်ဆိုတော့လက်မှတ်တွေရပြီဆိုမှ print out ထုတ်ပါပြီးမှ print out ထုတ်လာတဲ့ဟာကိုသူ့ပြပါပြဿနာတစ်ခုဖြစ်လိုက်တာဒီလိုရှိတယ်ဒီလိုလေးဆိုတာတခြားပြောပြရမယ်ပေါ့နော်တခြားရှင်းပြညှိလို့ရမယ်နော် okay ကျွန်တော်အခုဒီနေ့လုပ်ပြတာတော့ဒါဒီမှာကျွန်တော် recording လုပ်တဲ့အခါကျွန်တော်တို့အဆင်ပြေမဲ့ပုံစံလေးတစ်ခုပဲဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့လည်းrecording လုပ်တဲ့ cover sound ဆိုတဲ့လူတွေနော် logo လေးပါလေးလုပ်ချင်တယ်ဆိုပြီးတော့ကိုလာပြီးတော့ပြောတဲ့အခါလုပ်ပြီးလို့ရအောင်ကျွန်တော် idea လေးပဲဖြစ်ဖြစ်design လေးပဲဖြစ်ဖြစ်တခုရပါလေဆိုပြီးတော့ကျွန်တော်ကတရားလေးလုပ်ပြခြင်းဖြစ်ပါတယ်အဲ့တော့ဒီနေ့တော့ဒီလောက်ပါပဲကြည့်ပြတော့ကျေးဇူးတင်ပါတယ်ခင်ဗျာ